Cúi xuống mẹ từ từ trên lề đập bầu cả hết. Bring them now, girl. Bring them now, girl. Lấy bao nhiêu tiền là xong chúng mình trai làm mình to làm nhà đi đi. Ha ha. We'll be right back.
Yeah.
ချင်းချင်းလူရှုပ်လို့တာဝက်သားတူထုနေချစင်းနဲ့မိုင်များွာကရေခင်းရေပေါကောက်လူလူနဲ့ရှုပ်လို့ပဲအဖြူရောင်လီရောင်ပြိုရများစွာလမ်းပြလို့တာကူနေတာကိုပိုင်ကားနဲ့တက္ကစီကမျိုးမျိုးအာမီပွင့်လို့အောင်မောင်းနေတယ်သုံးမိန်တွေသူ့ချက်လာတဲ့ပြန်ရက်လက်ပြတဲ့ရဲတွေအချိန်နဲ့သတ်ခါကြည့်ကြည့်ဟိုးလူကဖြာကူးအချိန်နှုတ်ညံတော့ကားကဝင်တိုက်ရုပ်ရှင်ရုပ်ရှင်ရှုပ်လို့ရှုပ်လို့တာဝက်သားတုတ်ထုတ်နေချစင်းနဲ့မှိုက်များဖွာကရေခင်းရေမောကလို့တုန်တဲ့ရှုပ်လို့ပဲအဖြူရောင်နေရောင်ပြိုရဲများစွာအာလမ်းချက်လို့တာကူနေတာကိုပိုင်ကားနဲ့တက္ကစီကမျိုးမျိုးအာမီခွဲလို့အောင်မောင်းနေတယ်သူ့ထင်တာလူတက်နေပြန်ရက်လက်ပြတဲ့ရဲတွေ့အချိန်လဲသကကြွိကြွိဟိုးလူကဖြာကူးအချိန်နှုတ်ညံတော့ကားကဝင်တိုက Galileo, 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 Galile
yo chichli me twet pa kali say kan mandre ne che jandu no saka mya ke cha de nau jo do nya pi da me yin lo kwe a pyo nya ne ne ba kwe yo shu sia a lo me yu kwe Yoshimaru